ฮัลโหลโอเคอะกูยောက်ชินีดาก็เออพะอันมิวเยแม่บองซีอจอนาก็เสียซอลินทวนเยนุปัญญาปยากันโหยောက်ชินีดาဖြစ်ပါတယ်ดาก็เสียซอลินทวนเยนุปัญญาปยากันโปสเตอร์ဖြစ်ပါတယ်ဒါဆိုရင်တော့တွင်နေရပစီကားလေးတွေကိုဆက်လက်ဆီစုလိုက်ရအောင်ပါ။ဒါကတော့အိမ်ဝင်ပေါက်ဖြစ်ပါတယ်။အာဒီပြခန်းလေးကဒီကအာစနစ်တင်းကလေးတိုင်းရှိပါတယ်။ဆိုတော့မူလာတန်းကလေးအရွယ်ကနေစပြီးတော့တက်ဆက်ကြောတက်အရွယ်ထိပေါ့နော်။ဒီတန်းတန်းနေလာတင်လို့ရပါတယ်။ဒါဖအံမျိုးရဲ့အခုတည်းသောအနုပညာပြခန်းဖြစ်ပါတယ်။โอเคมาတော့อดิกอาเปญတော့ acquire list ကိုအများဆုံးတင်ပါပါဒါကတော့ဆရာရဲ့ဒီက acquire page တစ်ခုဖြစ်ပါတယ် acquire list ပေါ့နော်ဆရာ sorting list ဆရာ sorting list โอเคဆရာ sorting list ဖြစ်ပါတယ်ဆရာ sorting listတက်ကလာဝါတာကလာပိန်တီဒါလည်းပဲဝါတာကလာပိန်တီဒါကတော့ file list ဆရာစီယာအေးရဲ့ဒီမရလဲရတူပါတယ်ဆရာစီယာအေးကတော့မြန်မာမှု drawing မှာဆိုရင်မြန်မာရှိသေးတယ်ဆရာကြီးအေးဆိုရင်ဖိုင်နက်စ်ပေးဒါကတော့အခြေခံလားဒီလိုမျိုးတက္ကသိုလ်ကကျမတို့ဘောဆက်ဆန်ကလပ်ကတော့အစီအစဉ်ကျမရဲ့နေရာဒါကဝန်ခံလာပြီးပါလေဒီမှာလည်းဆက်ပါတာဒါကတော့ဝါတာကလာပိန့်တူဖြစ်ပါတယ်ကလာပိန်တီကလာပိန်တီဒီမှာဆိုရင်တင်းနန်းလာတနေရဲ့ကလေးလေးတွေရှိပါတယ်ဒါတော့ visit join ပေါ့နော်ခဲဆွဲနေအတန်းလေးဖြစ်ပါတယ visit တော့ line လေးတွေကိုဆွဲရတာဖြစ်ပါတယ်ပကြီးရဲ့အခြေခံ line လေးတွေကနေစတင်ပြီးတော့နေချင်းလာဒီမှာအများဆုံးတွေ့ရတာကတော့ acquire list paint တွေဖြစ်ပါတယ်ဒါလည်းပဲခင်ရဲ့ use watercolor
คถ้าส่วนเนาะนอกเทรีก็จิเลยอ่ะเนาะโอ้ my god ทีไอยังสระเลยสวยๆเนี่ยลอยอ่ะอืมใช่ดิได้เหรออ้อมนอกอ่ะมันลอยอยู่
แม่ดาเราชีแกนี้ไปชีแต่ผมแต่ก็จะเก็บเออที่ที่ได้ขำอ่ะตลอดตะบาว่าไล่แล้วว่าได้ขำใช่หรอการที่ดีใส่พิจมาพี่มาบอกอะไรนั่นไม่รู้ใส่ปุ๊บเอาไปพี่ขึ้นไหนนะตะบาเออโอเคนอกจากมีเราไล่อะไรก็จะเป็นรูแรกอย่างมีแกนดูนะอะไรครับจะช่วยปะอันยันมือเนี่ยใส่เลือดน็อตให้ยาวเลยครับยาวยาวยาวต้องยาวยาวตรวจดูอะไรยาวก็ดียาวยาวใช่ไหมว่าเอาวิญญาณที่เป็นอย่างนี้ขมันยืนยาวในตะวันเดี๋ยวใส่อามาทุกลองมาตรวจเราบุกเข้าไป